ခုတော့တင်းငွေတွေတိုင်းတင်ဆက်ပေးနေတဲ့လူထုနဲ့ကျန်းမာရေးအစီအစဉ်လည်းရောက်ပါပြီခင်ဗျာဒေါက်တာတန်းစောဒီတစ်ပတ်ဘာအကြောင်းမှတင်ဆက်ပေးထားလဲမဆုမြောင်ပါခင်ဗျာဒီတစ်ပတ်ကဒီစားချင်ပြန်ယောဂအကြောင်းမှကိုသိန်းထားအောင်ရှင်းဒီယောဂကဘယ်လိုယောဂလဲဘယ်လိုဖြစ်တယ်လဲဘယ်လိုမျိုးကာကွယ်သင့်တယ်လဲဆိုတာတွေကိုဒေါက်တာတန်းစောကလူထုနဲ့ကျန်းမာရေးအစီအစဉ်မှာတင်ပြထားပါတယ်ရှင်green tea လုံးလို့အာရပါရစားတော့ပြီးတဲ့အခါအစာမချေရင်ပြည့်ရင်ကဲဖြစ်ပြီးချင်းစုစုအရသာရှိတဲ့အစာချေတွေပြုတ်တက်လာတာမျိုးကြုံတွေ့ခံစားမှုကြမှာပါတစ်ခါလေအစာတော့များသွားလို့ရင်ပြည့်ရင်ကဲဖြစ်တာအရင်ကြည့်ပေမဲ့အစာချေဆန်တက်တာကိုမကြာခဏကြုံတွေ့ခံစားနေရပြီဆိုရင်တော့စချင်းပြန်ယောဂဟုတ်မဟုတ်ဆရာဝန်နဲ့ဆွေးနွေးတိုင်ပင်မှုလိုအပ်လာပါတယ်စချင်းပြန်ယောဂဖြစ်ပေါ်ခံစားနေရပြီဆိုရင်ကြုံတွေ့ခံစားရနိုင်တဲ့ယောဂလက္ခဏာတွေအကြောင်းကိုမေးကြည့်တဲ့အခါဒေါက်တာဆုလိုင်ထွေးကအခုလိုပြောပါတယ်စချင်းမြန်ယောဂရှိမရှိကိုအရင်ဆုံးတော့ယောဂလက္ခဏာတွေနဲ့သိရှင်းနိုင်ပါတယ်ဘလို့ယောဂလက္ခဏာတွေလဲဆိုတော့ပါးစပ်ထဲမှာချင်လာမယ်ဒါပြင်အစာတောက်စားပြီးလို့ရှိရင်ပြန်ပြော့ကန်ထွက်လာတာမျိုးတွေနောက်ပြီးတော့စားစားပြီးတီးလာမျိုးတွေဒါပြင်ပြပြူကြီးဖြစ်လာတာမျိုးတွေရင်ကောင်းတောက်မယ်ရင်ဘက်တွေပူလာမယ်ရင်ကောင်းအောက်တတရနှာကျင်တာမျိုးတွေကိုခံစားရနိုင်ပါတယ်တခါတလေမှာစချင်းပြန်ယောဂကြောင့်ရင်မက်အောင်တဲ့လက္ခဏာတွေဟာနှလုံးယောဂကြောင့်ရင်မက်အောင်တဲ့လက္ခဏာတွေနဲ့အနည်းငယ်ဆင်တူလေးရှိတယ်လို့သိရပါတယ်အစာမချေရင်ပြည့်ရင်ကဲဖြစ်ပြီးရင်မက်အောင်တဲ့လက္ခဏာတွေကိုကာလကြာရှည်ကြုံတွေ့ခံစားနေရပြီဆိုရင်တော့စချင်းပြန်ယောဂဟုတ်မဟုတ်တည်တည်ချာချာသိရှိစေဖို့အတွက်ဆန်းသက်စစ်ဆေးမှုတွေပြုလုပ်သင့်တယ်လို့သိရပါတယ်ဒီလိုဖြစ်ပြီဆိုလို့ရှိရင်တော့နေဆက်ရဆရာဝန်ဆရာမနဲ့ပြသတင်ပါတယ်အဲ့ခါကြလို့ရှိရင်တော့ဆရာဝန်ဆရာမတွေကနေပြီးတော့လိုအပ်လို့ရှိရင် endoscopy လို့ခေါ်တဲ့ဒီမှန်မြောင်းကြည့်ပြောပဲဖြစ်ဖြစ်ယောဂရှိမရှိကိုစမ်းသပ်စစ်ဆေးနိုင်ပါတယ်ဒီ esophagus တဲမှာရှိတဲ့အစာရေမြို့ပြမှာရှိတဲ့ pH level ပမာဏကိုတိုင်းကြခြင်းအပြင်လည်း acid တွေအများကြီးရှိနေမရှိနေကိုစစ်ဆေးနိုင်ပါတယ် GERD လို့ခေါ်တဲ့စချင်းမြန်ယောဂဟာအစာရင်ထဲမှာ acid ထွက်ရှိမှုများပြားလာတဲ့အခြေအနေတွေနဲ့ဆက်ဆက်ဖြစ်ပေါ်တယ်လို့သိရပါတယ်စချင်းမြန်ယောဂဖြစ်ပေါ်ပုံကိုမေ့ကြည့်တဲ့အခါမှာတော့စချင်းပြန်ခြင်းဖြစ်ရတဲ့အကြောင်းရင်းတွေကတော့ညာတော့အဖြစ်တော့အစာရေအများကြီးတစ်ခါတည်းဟိုပိုက်ပြအောင်စားလို့ရှိရင်လည်းဖြစ်တတ်ပါတယ်။ယောဂအစင်းနဲ့ကတော့ခါတလေကြရင်ဒီကန့်မြတ်ချက်သားရှိပါတယ်။ဒီရင်ဘက်ပိုင်းနဲ့မမက်ပိုင်းကိုကန့်မြတ်ချထားတဲ့ချက်သားတစ်ခုရှိပါတယ်။ကန့်မြတ်ချက်သားရှိတယ်။အဲ့ဒီကန့်မြတ်ချက်သားမှာဒီအစာအိမ်ရဲ့အပေါ်ပိုင်းလေးကကျွန်းဝင်နေရဆိုလို့ရှိရင်လည်းဒီလိုမျိုးပဲစချင်ပြန်တဲ့ဟာကိုခဏခဏဖြစ်ပါတယ်။ဒါပြင်ခန္ဓာကိုယ်ရဲ့ဒီအစာအိမ်ထဲမှာအက်ဆစ်တွေအများကြီးထွက်တတ်တဲ့အခြေအနေမျိုးတွေဖြစ်တဲ့ဒီအစာအိမ်မှာအနာဖြစ်တာအစာအိမ်ရောင်ရမ်းတာဒါပြင်ဒီ H pylori လို့ခေါ်တဲ့အစာအိမ်နာယောဂဖြစ်စေတဲ့ပိုးရှိနေရင်လည်းအဲ့ဒီပိုးကအက်ဆစ်တွေအများကြီးထွက်စေပါတယ်။ဒီအစာအိမ်ထဲမှာအက်ဆစ်တွေအများကြီးထွက်လာလို့ရှိရင်လည်းစချင်ပြန်တဲ့ယောဂဖြစ်ပွားတတ်ပါတယ်။အရက်တောက်သုံးမှုနဲ့ဆက်လက်တောက်သုံးမှုတွေဟာစချင်းပြန်ယောဂလက္ခဏာကိုပိုဆိုးစေနိုင်ပြီးနောက်ဆက်တွဲဆိုးကျိုးတွေကိုဖြစ်ပေါ်ခံစားရရှိစေနိုင်တယ်လို့သိရပါတယ်။ဆက်လက်အရက်တောက်သုံးမှုအပါအဝင်အစာချေထွက်ရှိမှုများစေမဲ့အစာတောက်တွေနဲ့အနေထိုင်ပြုမှုတွေကိုသတိပြုရှောင်ကျဉ်သင့်တယ်လို့သိရပါတယ်။စချင်းပြန်တဲ့ယောဂကိုပိုဆိုးစေတဲ့အကြောင်းတွေကတော့အရက်တောက်တဲ့လူတွေဆက်လက်တောက်တဲ့လူတွေပေါ့နော်။ဆက်လက်တောက်တာများလို့ရှိရင်စချင်းပြန်တဲ့ယောဂကိုပိုပြီးတော့ဖြစ်ပွားစေတယ်။ဘာဖြစ်လို့လဲဆိုတော့ဒီဆက်လက်တောက်တဲ့လူတွေကဘယ် green ချင်လာတတ်တယ်။ဘာဖြစ်လို့ green ချင်လာလဲဆိုလို့ရှိရင်သူတို့ရဲ့ဒီအစာရေမျိုးပြုံးမှရှိရဲ့ရှုံ့တပါလေးရဲ့အားနည်းစေလို့啊ရှုံ့တပါလေးကကောင်းကောင်းလုံးမလုံးနိုင်တော့ဘူး။ကြာလာလို့ရှိရင် acid တွေပိုပြီးတော့ထွက်လာတတ်တယ်။ဒါကြောင့်မလို့ဒီအစာရေမျိုးပြုံးကစားလေးအစာရေမျိုးပြုံးတဲ့အစာရေယောဂတွေပိုပြီးတော့မှများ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 ဖြစ်ပွားစေပါတယ်။ဒါပြင်အဝလွန်တဲ့လူတွေနောက်တစ်ခုကကိုယ်ဝန်ဆောင်ကိုယ်ဝန်ဆောင်တွေကိုယ်ဝန်ဆောင်ချိန်မှာလေးစစ်စစ်ပြန်ယောဂဖြစ်ပွားတတ်ပါတယ်။ဒါပြင်အစာတောက်တွေပေါ်မှာလည်းမူတည်ပါတယ်အရန်အဆက်စားတဲ့လူတွေဒီအစာတောက်ထဲမှာပီဇာတို့နောက်ပြီးတော့ဒီ sauce တွေပေါ့နော်မြန်မြန်ကြိုက်တဲ့လူတွေအဲ့လိုလူတွေကလည်းဖြစ်ပွားတတ်ပါတယ်စချင်းမြန်ယောဂဖြစ်ပေါ်ခံစားနေရပြီဆိုရင်ယောဂအခြေအနေပေါ်မူတည်ပြီးခွဲစိတ်ကုသမှုခံယူဖို့လိုအပ်လာနိုင်ပေမဲ့စချင်းမြန်ယောဂဝေဒနာရှင်အများစုမှာတော့ lifestyle change လို့ခေါ်တဲ့နေထိုင်စားသောက်မှုပုံစံကိုပြောင်းလဲပေးလိုက်ရုံနဲ့စချင်းမြန်ယောဂယွန်းနဲ့တက်တာစီနိုင်တယ်လို့သိရပါတယ်ဥပမာဖြင့်တခါလေးနဲ့အများကြီးစားတာမျိုးရှောင်ကျင်တာမျိုးနောက်ပြီးတော့ချောကလက်တို့ကဖေးတို့စားတဲ့ဒီပါတဲ့အစားအသောက်တွေကိုရှော့စားလိုက်တာမျိုးအဆက်စားတာတွေကိုရှောင်ကျင်လိုက်တာမျိုးလုပ်ခြင်းအပြင်လည်းစစ်စစ်မြန်ခြင်းကိုကာကွယ်နိုင်ပါတယ်။ဒါပြင်ဆက်လက်တောက်တဲ့လူတွေဆိုလို့ရှိရင်ဆက်လက်ဖြတ်တင်ပါတယ်။အရက်တောက်တဲ့လူတွေဆိုရင်လည်းအရက်ဖြတ်တင်ပါတယ်။စချင်းပြန်ယောဂဟာပြင်းထန်တဲ့ယောဂလက္ခဏာတွေရုတ်တရက်ဖြစ်ပေါ်ခံစားရခြင်းမရှိပေမဲ့ quality of life လို့ခေါ်တဲ့ရှင်သန်နေထိုင်မှုဘဝအရည်အသွေးကိုရောနေကြဆင်းစေပြီးအချိန်ကာလကြာမြင့်လာတာနဲ့မျှနောက်ဆက်တွဲဆိုးကျိုးတွေကိုဖြစ်ပေါ်ခံစားရစေနိုင်တာကြောင့်ကြိုတင်သတိပြုကာကွယ်ထားနိုင်ကြဖို့အတွက်တင်ပြပို့လိုက်တာဖြစ်ပါတယ်ကျွန်တော်တန်းစောပါ